အခုရည်ရွယ်ချက်ကကျွန်တော်တို့ရဲ့ frame pack ရဲ့ရည်ရွယ်ချက်ကကျွန်တော်တို့ကအကြောင်းဖွင့်ဖို့ရည်ရွယ်ချက်ပါကျွန်တော် certificate ကောင်းကောင်းပေးနိုင်တဲ့ဒီအမှုပညာဒီဒီတရုတ်ဆောင် writer ဒီရုပ်ရှင်နဲ့ပတ်သက်တဲ့သင်တန်းကျောင်းတစ်ခုကိုကျွန်တော်တို့ဥတီထားတာပေါ့ကျွန်တော်တို့မြန်မာနိုင်ငံမှာရုပ်ရှင်ကျောင်းတွေကလိုလိုအပ်နေတယ်အဲ့ဒီကနေပြီးတော့မှတစ်ဆင့်တစ်ဆင့်တဲ့ဒီရုပ်ရှင်အဆင့်မြင့်တဲ့အပိုင်းကိုပေါ်မှာဖြစ်တယ်သူတို့ဒီဟိုဒါ letter ဆိုရဲကားလေးပေါ့နော်အဲ့တော့ဟိုကိုရီးယားကလည်းသူတို့ကဒီမျက်နှာသက်တွေနဲ့ဒီမျက်နှာသက်တွေနဲ့ဒီလိုအတွေ့အကြုံပေါ့ပေါ့ဒီဟိုပေါ့အတွေ့အကြုံနုနယ်သေးတဲ့သူတွေကိုသူတို့နဲ့မြေတော်မြောက်ပြည့်တဲ့သဘောတွေလည်းရှိတယ်လေအဲ့တော့သူတို့ဒီရုပ်ရှင်ကားလေးကလည်းဟိုပေါ့ letter ဆိုရဲရုပ်ရှင်ကားလေးကမကြခင်လည်းသူတို့အများပြည်သူကြည့်အောင်သူတို့ဖြန့်ချီပါလိမ့်မယ်တော့အဲ့ဒါလေးကဇလန်လေးကတော့ဒီလိုပေါ့နော်ဟိုပေါ့လွမ်းနေတဲ့အမေပေါ့စာတိုက်ကနေပြစာပို့တာစာမရောက်တဲ့ဟာကိုနောက်ဆုံးစာတိုက်မှာရှိတဲ့ဝန်ထမ်းလေးကနေပြီးတော့ကြားတဲ့ကနေပြီးတော့ပါးစီကစာတွေလာတယ်ဆိုပြီးတော့စာပြန်ပေးနေတာပေါ့ပြီးတော့မှတကယ်သူ့ပြောက်နေတဲ့သားကိုရှာပြီးတော့အမေနဲ့ဆုံပေးလိုက်တဲ့ဇလန်းလေးပါသူကတော့ဒီဟာကကိုရီးယားကသူတို့ဒီဟာကရွေးချယ်တဲ့ဟိုစုပေးတဲ့အဖွဲ့ကအဖွဲ့စည်းကသူတို့ကအခုဟိုဟာပေါ့ဒီရနိုင်ငံကခုနနိုင်ငံ၈နိုင်ငံလောက်ပဲရှိပါတယ်။ဘာပေါ့ဟိုစုပြည်တဲ့နိုင်ငံတော့တိတ်အကြီးတော့အကြီးတော့မဟုတ်ပါဘူးသမီးရဲ့။တကယ်ရုပ်ရှင်ထိပ်သီးဘာပေါ့ဇက်ကားရွေးချယ်ပြီးတဲ့ဟာလည်းမဟုတ်ဘူး။ပြီးတော့နောက်ပြီးတော့ short fan နေပြီပေါ့။ short fan ဆိုတဲ့ဟာကဒီ writer တွေဟာလာပြီးတော့ဒီမှာအရေးချင်းရှိတဲ့သူတွေဇညွန်တွေ identity တွေဒီကလူငယ်တွေပေါ့လူငယ်ခြေတက်တွေရဲ့ဒီလိုမျိုးမြေစမ်းခရမ်းပြိုရတဲ့ဟာမျိုးတွေပေါ့။အဲ့လိုနေပယ်ပေါ့။အဲ့တော့အဲ့လိုဒီကိုရီးယားမှာရှိတဲ့သူတို့ရဲ့ဒီ shop fan ကိုဒီဘေးရက်လောက်တာပေါ့နော်ပြုစုပြုထောင်ပေးတဲ့ associate တွေလည်းဒါတွေကိုအားပေးကြတာပေါ့အထူးသဖြင့်ဥရောပမြန်မာနိုင်ငံကိုဒီကိုရီးယားတွေကတော်တော်လေးကူညီပေးကြတယ်လေဒါမှမဟုတ်သူတို့ကကိုဗစ်ကာလကြီးဖြစ်နေတာသမီးရဲ့အဲ့ရိုက်ကွင်းတွေမှာလည်းဟိုဥရော management တွေလည်းတိတ်ပြီးတော့ထက်ထက်ဝင်မလုပ်နိုင်ခဲ့ဘူးအဲ့မှာရှိတဲ့ကလေးတွေပဲသူတို့လောက်ကြတာပေါ့ဥကတော့အဲ့ company ရဲ့ frame ပါရဲ့ဒုဥက္ကဋ္ဌပေါ့အဲ့သူတို့လောက်ကြရင်ဦးရောတော့ဒီလိုသူတို့ပြောတဲ့ဟာလေးပဲနားထောင်ပေးတာပေါ့။နောက်ပြီးတော့ဒီ short fan လေးဖြစ်တဲ့အတွက်လဲဟိုကုတ်ကြစီကောဒီရိုက်ကူးမှုအခက်အခဲလေးကလဲဒီ covid ကာလထဲမှာပဲသူတို့ရိုက်ရတာ။ဒီဟို first wave appeal လေးမှာလောက်ကြတာပေါ့။အဲ့တော့အပြည့်ဝတော့မပန်မနိုင်ဘူး။ဒါပေမဲ့သူတို့လောက်ထားတဲ့ဇက်ကားလေးပြန်ကြည့်တော့အနေထားလေးတစ်ခုရှိပါတယ်။အဲ့ဒါလေးကလဲဇလန်းသဘောတရားလေးကိုအဓိကသဘောကျလို့ဒီလိုဆူရောက်သွားတယ်လို့ပဲဥကတော့သုံးသပ်ပါတယ်ဟုတ်ကဲ့ပါဟိုအဲ့တော့ဒါ the letters မှာပါဝင်ခဲ့တဲ့ဖန်တီးသူရောပါဝင်သူတွေအားလုံးအတွက်ကောဟိုဒီနေရာကြီးချီးကျူးစကားလေးပြောပေးပါအောင်ဟုတ်အဓိကတော့ဒီ robert ပေါ့နော် robert ကတော့ဥရော frame park ရဲ့ဟိုပေါ့သူရဲ့ဒီဟိုပေါ့တော့ share ရှင်တယောက်လည်းဖြစ်ပါတယ်ပြီးတော့နောက်ပြီးတော့ frame park မှာလည်း design မှာသူလုတ်ကင်မဲ့သူတယောက်လည်းဖြစ်ပါတယ်အဲ့တော့သူရဲ့ကြိုးစားအထောက်အမှုလေးတွေပေါ့တွေ့ရတယ်အဲ့ထက်မှာအဲပြီးတော့ဒီဇန်လန်းဖွဲ့တဲ့နေရာမှာလည်းအနောက်ကနေပြီးတော့ Mr. Pop Boy အောင်ကပြောပံ့ပိုးပေးထားတာလည်းရှိတယ်။အဓိကကတော့ကျွန်တော်တို့ကတော့ဒီလိုဟိုပါဝါဒါလက်သွေးတွေခေါ်တာပေါ့။လက်သွေးတွေပေါ့။လက်သွေးတွေပေါ့။သွေးတွေခေါ်တာပေါ့။အဲဒီလိုဟာမျိုးတွေလုပ်ဖို့တနေ့ကျရလုပ်ဖို့လိုတယ်။အဓိကကသူတို့တွေကဒီပညာတွေသင်ခဲ့ပြီးပေါ့နော်။ဒီကိုရီးယားမှာသူတို့ဒီ drive ပညာတွေသင်လာခဲ့ပြီးပြီ။သို့တော်လည်းဒီမှာလက်တွေ့ကြတဲ့လုပ်ငန်းတွေဝင်လုပ်ဖို့လိုတယ်။အဓိကကတော့ဒီ market တစ်ခုပေါ့နော်။အနုပညာဆိုတဲ့ဟာကဒီအောင်မြင်အောင်ပေါ့ creation လုပ်လို့ရတယ်ပြီးလို့ရှိရင်ဒီအောင်မြင်တဲ့ create လုပ်ထားတဲ့ဟာတစ်ခုကိုဈေးကွက်ဝင်အောင်လည်းလုပ်ဖို့လဲနောက်ပိုင်းနေရာတော့ professional တက်တက်လိုအပ်တာအပိုင်းတွေရှိပါတယ်အဲ့ဒါဖြည်းဖြည်းချင်းသွားမှာအခုကတော့ကုရာ certificate တို့ဟာမျိုးပေါ့နော် diploma ဟာလိုဟာမျိုးတစ်ခုပေးဖို့အစီအစဉ်ရှိတယ်ပြီးတော့သင်တန်းကိုလည်းဒီတက်ပို့ပြီးတော့သင်တန်းကြားနဲ့သင်ကြားတဲ့နေရာမှာအခု part 2ကိုစတော့မှာဟုတ် part 2ကိုစတော့မယ်ဆိုတော့ဒါသင်ကြားတဲ့အပိုင်းလေးကိုလည်းနည်းနည်းထက်ထက်ဝင်ဝင်လေးတွေပို့ပြီးတော့လုပ်ထားတဲ့လေးတွေရှိတယ်ပြီးတော့မြန်မာနိုင်ငံမှာရှိတဲ့အထင်ကြီးကပုံကိုယ်တွေပေါ့ဟိုမှာဆရာကြီးဝင်းပေကိုသွားပြီးတော့ဒီကျွန်တော်တို့ဒီ frame part guest speaker အနေနဲ့ပေါ့လေဒါအဖွင့်စကားလေးပြောကြားပေးဖို့အခုညတောင်းထားတာလေးတွေလည်းရှိပါတယ်ပြီးတော့နောက်ပြီးတော့ကျွန်တော်တို့ဒီအခုပြန်ပြီးစဉ်းစားနေတာကဒီသင်ကြားမှုအပိုင်းတွေမှာ online သင်ကြားမှုအပိုင်းတွေမှာဒီတက်ပို့ပြီးတော့ကျွန်တော်တို့ကစာအပိုင်းတွေရှိတယ်ပြီးတော့အတွေ့အကြုံအပိုင်းတွေရှိတယ်အခုသင်ကြားမှုက2ပိုင်းသွားတယ်ကျွန်တော်တို့ကစာနဲ့သင်တဲ့ဟာတစ်ပိုင်းရှိတယ်ပြီးတော့အတွေ့အကြုံနဲ့သွားတစ်ပိုင်းရှိတယ်စာနဲ့သင်တဲ့အပိုင်းဆိုလို့ရှိရင်ခုနကကိုရီးယားကသူတွေပြီးတော့ Andy Grace တို့သူတွေ Andy Grace ဆိုတာအဲ့တော့စာနဲ့ရောအနီကွတ်စာရောလက်တွေရောတင်နိုင်တာပေါ့ကျွန်တော်ကြားလို့ရှိရင်လက်တွေပဲတင်နိုင်တယ်ကိုလက်တွေဆိုတာကိုဖြတ်တန်းလာတဲ့ဘဝအကြောင်းပဲကိုက sharing လုပ်နိုင်တယ် systematic နဲ့တည်တည်ချာချာပေါ့ပေါ့စာတွေးသဘောနဲ့ကိုကတော့မတင်နိုင်ဘူးပေါ့နော်အဲအဲကြောင့်မို့လို့ဒီစာတွေးလက်တွေတွေကိုလည်းအထင်ကြီးရရှိတဲ့သူတွေကိုလည်းတွဲခေါ်ပြီးတော့
ဒါမျိုးတွေပူပေါင်းပြီးတော့ဒီ friend park ရဲ့ဒီသင်ချောင်းမှုအပိုင်းတွေကိုချက်ကချက်ချက်ပြီးလုံဆောင်တော့ဖို့လည်းရှိတယ်။ဟုတ်ကဲ့ပါဦး။အဲ့တော့ဦးဘော flip back အနေနဲ့ရောတနစ်မှာဘယ်နှကားထုတ်ဖို့ရည်ရွယ်ထားတာမျိုးလေးရှိမလဲ။friend back အဓိကကတော့အခုဒီ net ကိုအခုအမှန်ဆိုလို့ရှိရင်ဒီအချိန်ဆိုလို့ရှိရင်ကျွန်တော်တို့ဒီရှမ်းပြည်တနေရာမှာကျွန်တော်တို့ရုပ်ရှင်ရိုက်ခွင့်တစ်ခုကိုကျွန်တော်တို့လုပ်နေရမယ့်အနေအထားတစ်ခုပါ။တိုးတော့လေကျွန်တော်တို့ဒါကျွန်တော်တို့ February မှာကလေးက January February မှာကလေးကကျွန်တော်တို့ဇာလန်းတွေကိုအတည်ပြုထားတယ်။ပြီးတော့ဇာလန်းတွေရှာပြင်ဆင်ထားတာတွေရှိတယ်။အဲ့တော့ COVID ဖြစ်တယ်။ COVID ဖြစ်တဲ့ခါကျတော့အဲ first wave မှာရပ်သွားတာရှိတယ်။ second wave ပြီးတော့ပြန်လုပ်မယ်ဆိုတာရှိတယ်။ဒါပေမဲ့တိုးတော့ကျွန်တော်တို့ရုပ်ရှင်ထုတ်လုပ်မှုတွေကကျွန်တော်တို့ဒီပြသမှုနဲ့ဆက်နွယ်နေတာဖြစ်တဲ့အတွက်ဒီယုံနေမှာပြသမှုအပိုင်းတွေလည်းစဉ်းစားရမယ့်အပိုင်းတွေမှာပါတဲ့အတွက်အခုဒီရုပ်ရှင်ကားတွေရက်ကူထုတ်လုပ်ဖို့ဆိုတာကိုဗစ်ပြီးသွားရင်တောင်မှကျွန်တော်တို့ကထေချာပြင်ဆင်ရမယ့်အပိုင်းတွေရှိပါတယ်။အဲ့တော့ဒါထူးထွန်းတဲ့အကြောင်းသားတွေအတွက်ပေါ့သင်တန်းတက်ရင်လည်းထူးထွန်းတဲ့အကြောင်းသားတွေအတွက်ပေါ့အခုအစီအစဉ်လေးတွေကြာတော့ဘယ်လိုမျိုးလေးရှိ။အဲ့ပါထူးထွန်းတဲ့အကြောင်းသားတွေဆွတ်ထုတ်ရမယ်ရွေးထုတ်ရမယ်ပြီးတော့နောက်ပြီးတော့ဟိုကျွန်တော်တို့ကတခြားပံ့ပိုးမှုအပိုင်းတွေလုပ်ပြရမယ်ကျွန်တော်အရင်စိတ်ပူနေတဲ့အပိုင်းကကျွန်တော်အမြဲပြောတယ်ကျွန်တော်ရန်စုပ်ကိုသင်ပြီးတာနဲ့သင်ပြီးပြီးသွားတဲ့ဟာမျိုးကတော့ဒါကတော့တကယ်ခက်ခဲတဲ့အကြောင်းလာပဲအဲ့တော့သူတို့ကဟိုသူဟိုကပေါ့ကျွန်တော်တို့ဒီလိုမျိုးအခုရည်ရွယ်ချက်ကကျွန်တော်တို့ရဲ့ flame pack ရဲ့ရည်ရွယ်ချက်ကကျွန်တော်တို့ကအကြောင်းဖွင့်ဖို့ရည်ရွယ်ချက်ပါကျွန်တော် certificate ကောင်းကောင်းပေးနိုင်တဲ့ဒီအမှုပညာဒီတရုတ်ဆောင် writer ဒီရုပ်ရှင်နဲ့ပတ်သက်တဲ့သင်တန်းအကြောင်းတစ်ခုကိုကျွန်တော်တို့ဥတည်ထားတာပါဒါပေမဲ့ကျွန်တော်တို့အခုလောလောဆယ်မှာတော့ကျွန်တော်တို့အခု online နေသွားနေရတယ်တကယ်နဲ့သင်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကတော့တကယ် class zoom ထဲမှာဟုတ်လားသင်တာကိုကြိုက်တယ်ဘာလို့ဆိုတော့အပြန်လည်းထိပ်တွေ့မှုရှိတယ် response ချင်းချင်းထုတ်ပြန်မှုတွေရှိတယ်အခု new normal လို့ဘာလို့သွားနေလဲဆိုတဲ့ဟာကအမှန်တော့ဒီ direct ထိပ်တွေ့မှုနဲ့ဒီထိပ်တွေ့မှုရဲ့အရသာကိုမလုပ်နိုင်တဲ့အတွက်သွားနေရအဲ့တော့ဖြစ်လာမယ်ဆိုဖြစ်နိုင်မယ်ဆိုရင် direct ထိပ်တွေ့မှုပဲကျွန်တော်သွားမယ်အဲ့တော့ကျွန်တော်တို့ကကြောင်းဖွင့်နေတယ်ကြောင်းဖွင့်နေတယ်ပြေးကြတယ်အဲ့တော့ဘာရှိလဲဆိုရင်ကြောင်းဖွင့်ပြီးရင်သင်တန်းတပြည့်စုတွေဘာလုပ်ပြီးမှလဲဘယ်နေရာတွေမှာအလုပ်ကောက်လုပ်ကြမှာအနောက် background တွေရေးကြည့်လာပြီအဲ့တော့ကျွန်တော်တို့အနောက်မှာသူတို့ရဲ့ဒီလုပ်ငန်းဆိုင်ရာစီးပွားရေးမိုင်းဆိုင်ရာကျွန်တော်တို့အဲ့ဒီလည်းကျွန်တော်တို့ကရှိတဲ့ကျွန်တော်တို့ဒီသတင်းဌာနတွေ channel တွေဟုတ်လားနောက်ပြီးတော့ကျွန်တော်တို့ဒီရုပ်ရှင်ရိုက်ကွင်းမှာရိုက်တရှိရုပ်ရှင်ရိုက်နေ production နေတယ်ကျွန်တော်တို့ချိတ်ဆက်ဖို့လိုတယ်အဲ့လိုချိတ်ဆက်ဖို့လိုတယ်ဆိုတော့အဲ့လိုချိတ်ဆက်ဖို့အတွက်ကျွန်တော်တို့အချိန်တစ်ခုပေးရမယ်။ဘာလို့ပေးရမလဲဆိုရင်တကယ်ကိုကျွန်တော်တို့အကြောင်းအရာဆင်းလာတဲ့လူတွေဟာအရေးချင်းရှိတယ်ဆိုတဲ့ဟာတစ်ခုဖြစ်အောင်လုပ်ဖို့အတွက်ကျွန်တော်တို့ကတိကျခိုင်မာတဲ့ကျွန်တော်တင်ယူပုံစံတစ်ခုတိဆောက်အောင်မှာဖြစ်ပါတယ်။အချောင်းငုံပြီးတော့ကြည့်လိုက်လို့ရှိရင်ဥရောပရုပ်ရှင်လုပ်ငန်းစုကြီးကဟာလာနိုင်ငံတကာအဆင့်မြင့်နေတယ်။ဟာ international အဆင့်ဖြစ်နေတယ်။ဒီရုပ်ရှင်ဇာတ်ကားတွေရဲ့ဒီရောင်းဝယ်မှုတွေကိုနိုင်ငံတကာကိုသွားတင်နေအခုယူရီးယားတို့ထိုင်းတို့ဘာလို့မှဆိုလို့ရှိရင်ဇက္ကာကဒေါ်လာ30တို့30တို့ထိရတဲ့ဇက္ကာမျိုးတွေဖြစ်တယ်အဲ့တော့ဒီလိုမျိုးသွားတင်နေဆိုလို့ရှိရင်သူတို့ဘယ်လိုလုပ်လဲဆိုတာကိုပဲအဓိကလေ့လာဖို့လိုတာပေါ့ဒါမဲ့အလုံးလေးတည်ပြီးသားပါကျွန်တော်တို့ရုပ်ရှင်အခြေခံကျောင်းတွေဟာလား training school တွေအခြေခံကျောင်းတွေ certificate ပေးနိုင်တဲ့တင်တဲ့ကျောင်းတွေလိုအပ်နေတာမြန်မာနိုင်ငံမှာကြားလာပါပြီမလုံနိုင်ငယ်မလုံနိုင်ငယ်ဘူးဆိုတော့အကြောင်းလေးအများကြီးရှိတယ်ဘာဖြစ်လို့လဲဆိုတော့အဲ့သင်တန်းကိုတက်မဲ့သူတွေရဲ့စာဝန်တွေရေးတယ်ဟုတ်လားပြီးတော့သူတို့ပြန်ပြီးတော့အထုတ်ကြဒီနေ့တော့မှအခုဘာဖြစ်နေလဲအခုအရန်ကိုတေဥဆောင်ကျွမ်းကျင်ပြီးတော့နေရာတကာမှာသုံးနေရာအတော်များများအသုံးနိုင်တဲ့တေဥဆောင်ကြီးတွေတော့မရရလို့အခက်အခဲတွေဖြစ်နေတဲ့ကာလတွေလည်းရှိတယ်အဲ့တော့ဒါကတပိုင်းအဲ့တော့ကျွန်တော်တို့လိုအပ်နေတာကအချိန်ကန်ကြတဲ့တေဥဆောင်တွေမူးထုတ်ပေးဖို့အာမဖြစ်မနေလို့စီဝါရေးတက်တာကြတာတပိုင်းဟုတ်လားရုပ်ရှင်ရိုက်ကူးမှုနှဲဝတာများဝတာတပိုင်းအဲ့တော့ကျွန်တော်တို့ကဘာဖြစ်လို့ဆိုတော့ဒီ system ထဲမှာဒီဟာကြီးပါကိုပါရမယ်ဖြစ်တဲ့အတွက်ကျွန်တော်တို့မြန်မာနိုင်ငံမှာရုပ်ရှင်ကြောင်းတွေကလိုလိုအပ်နေတယ်အဲ့ဒီကနေပြီးတော့မှတစ်ဆင့်တစ်ဆင့်တစ်နဲ့ရုပ်ရှင်အစစ်မြင့်တဲ့အပိုင်းကိုပေါ်ရမှာဖြစ်တယ်နိုင်ငံကအစစ်မြင့်တဲ့ရုပ်ရှင်ကိုကူးသွားဖို့ဆိုတာဒီလိုအခြေခံကြတဲ့အပိုင်းတွေလိုအပ်တယ်လို့ပြောချင်တယ်ထပ်ပြီး join နေတဲ့သူတွေအတွက်ကောအမှုစကားလက်ဆောင်လေးဖိတ်ခေါ်ထားလေးပေါ့နော်ဟုတ်ပေါ့အခြေတစ်ခေါက်ကကျွန်တော်တို့ပေးတင်တဲ့ပေးခဲ့ပြီပါပြီအဲ့မှာလဲကျွန်တော်တို့ response တွေကျွန်တော်ရတယ်ကျွန်တော်လဲ question တွေတော်တော်များများမေးကြတယ်ပေါ့နော်ကျွန်တော်ကဘာပြောခဲ့လဲဆိုတော့ကျွန်တော်ရဲ့ဘဝရဲ့ဖြတ်တန်းအတွေ့အကြုံကျွန်တော်ပြောခဲ့တယ်ဘာတော်တော်များမေးကြအခုဒီတစ်ခေါက်ကြတဲ့ခါကျတော့ကျွန်တော်ပြောမယ့်ဟာကျွန်တော်တေးဥဆောင်ကိုဘယ်လိုလုပ်ခဲ့ရလဲဟုတ်လားမြေလုံးကအရင် IT လုပ်ခဲ့တာလားကျွန်တော်ကဒီစကားတန်ကိုအရင်ထွက်လာတာလားစကားတန်နဲ့မြေလုံးနဲ့လိုက်ဖက်ညီအောင်ဘယ်လိုလုပ်ရလဲ
तू ပြောတဲ့စကားပေါ်မှာချစ်ချင်းပြန်မပြောခင်မှာဂျားထဲမှာဘလူးအိုက်တင်နေဖြစ်နေခဲ့ရလဲဆိုတာသိပြီတော့ကျွန်တော်ပြောတာအဲ့ဒါလေးကအဲ့တော့နည်းနည်းလေးသိမြင်လာတဲ့လေးတွေရှိတယ်အဲ့အဲ့တော့အခုကအရှိက response မှာလဲလူတွေတော်တော်တချို့တော်တော်များများသိလိုက်ရတာတွေသူတို့ရလိုက်ရတာတွေရှိတယ်ဒီဟာလေးကတော့ပိုသိမြင်လာတာဖြစ်တဲ့အတွက်အဲတကယ်ဝါသနာပါလို့တကယ်ဒီထက်ဝิญဉ်လို့ဟုတ်လားကျွန်တော်တို့ဥပမာထီးလေးတလက်လောက်ဖြစ်ရင်ဖြစ်မှာပေါ့အပြင်မှာမိုးရွာနေနေပူနေတော့အရေးကလေးတော့ရမှာပေါ့ဘာမှမပါတဲ့သွားတဲ့ဆာလို့ရှိရင်အဲဖဏကလေးလောက်ဖြစ်ရင်ဖြစ်မှာပေါ့ကျွန်တော်တို့ခြေတော့မပူအောင်လို့အေးသွားအောင်လို့ဟုတ်ပစ္စည်းပစ္စည်းထည့်လို့ရတယ်လို့အေးလေးလေးဖြစ်ရင်ဖြစ်မှာပေါ့ဒါကျွန်တော်တို့ရဲ့သင်တန်းလေးอ่ะအဲဒါမှမဟုတ်အကျိုးရှိပါတယ်လို့အဲ့ဒါပြောချင်ပါ